ယူပြူတွေမှာ tutorial လိုက်ကြည့်ပြီးတော့ညာဘက်ကအိတ်မပြောတော့အဲလိုမျိုးကြည့်ရင်ကြည့်ရင်တဲ့သဘောကျတာပေါ့နော်သူတို့ညှက်တာချင်းကတော့တစ်ခါတော့လက်ဆွမ်းပြလိုက်အောင်ပဲဆိုပြီးတော့အဲစိတ်ကူးထားစိတ်ကူးထားပြီးတော့အဲညှက်လိုက်တာပေါ့နော်ဒါပင်ဆိုင်ဆိုင်ဒီဒါသဆောင်လိုက်ကတဲ့ရာသည်ကကုလိုယူကြမည်ပါပစွတ်ပါလေပါပေဝတီလိုတဲ့ညညာဝတီလိုဖိအဆုံးတဲ့ကပုံစပတ်ခချမ်းသာတိတ်ခန့်ကွာရာသီကြီးပြောင်းလဲသွားလဲတိလေးဆက်ချီနဲ့ရက်လုံးသွားပြီအစင်စန်းသာအရှိသေးရုံးသွားတဲ့ချမ်းသာလုံးကြီးကမြမတို့ရဲ့ချီနူးဝေးရအခိုက်တန်တိုင်းမှာအတူရှိနေမှာပါခချမ်းသာတိတ်ခန့်နာတဆူအမြဲတမ်းသပင်းလူဖြစ်တယ်ပေါ့နော်ဒါကတော့ဒုတိယအကြိမ်ပေါ့အမှန်တော့ဒုတိယအကြိမ်တော့လူမဲ့သပင်းကတဆူပြောက်သွားတော့အဲ့နဲ့အမှန်ဆိုဒါတတိယအကြိမ်ဖြစ်ရမှာဒါပေမဲ့ဒုတိယအကြိမ်ပဲဖြစ်သွားရယ်ပေါ့နော်ကိုကလည်းကိုညှက်တဲ့အခါကျပထမဆုံးလည်းဖြစ်တယ်ပြီးတော့တဆူကအမြဲညှက်နေကြလူလည်းမဟုတ်တော့ဆောင်းသွားတယ်ဆောင်းသွားဟာတေးပြီးတော့ငါဘာလို့မှမသိတော့ဘူးဆိုပြီးတော့အဲ့နဲ့ဟိုအခုကတော့သပင်းဆိုင်မှာပြန်ပြီးတော့ပုံပြန်သွင်းထားတာပေါ့နော်တဆူကတော့အမှန်တော့ပခုံးအထက်ပါပေါ့ဒီပခုံးအထက်လောက်လေးပေါ့နော်အဲ့အထက်လောက်လေးပဲထားမယ်လို့တော့စိတ်ကူးထားတယ်အဲ့ဒါမဲ့လူရဲ့ခါကြများများပိုရှိရှိပြူချင်နေပေါ့နော်အဲ့ဒါကြောင့်မလို့အဲ့အတိုးရှိညှိရင်းနဲ့ဟိုကလည်းလက်သိမ့်မချိန်တက်ဘူးဆိုတော့လေပြီးတော့ကိုကပုံပြန်သွင်းရအောင်မှာဆိုတော့နည်းနည်းလေးခြံထားအောင်မယ်ပေါ့နော်ဆိုပြီးတော့အဲ့နဲ့ချိန်ဖြစ်သွားတာအဲ့ဒါမဲ့ဟိုဒါမဲ့ညှက်တော့တကယ်တမ်းညှက်လိုက်တဲ့အခါကျတော့လေကိုစိတ်ကူးထားတဲ့အနေထားအတိုင်းတော့အဲ့ဒီအနေထားပေါ့အဲ့ဒီအတိုးရှိအနေထားအတိုင်းတော့ရရလို့ထင်တယ်ဟုတ်တယ်မဟုတ်ဆိုတော့သူအရင်နှစ်ခေါက်လှူမဲ့အဟာရအကုန်လုံးကသူဆိုင်မှာပဲညှက်ခဲ့ရပေါ့နော်ဆိုင်မှာပဲညှက်ခဲ့တော့ဆိုင်မှာကျတော့သူကအဲ့လိုမျိုးအရှိအများကြီးထားခဲ့တယ်လေနည်းနည်းပဲထောင်ဆိုတထောင်လောက်ပဲဟိုဖြစ်တာဆိုတော့အဲ့နဲ့ကွက်ကိုညှက်ရင်တော့ပို့ပြီးတော့များများလဲလှူရတယ်ဟိုပို့ပြီးတော့လည်းအဆင်ပြေရပေါ့နော်ဆိုပြီးတော့အဲ့နဲ့ကွက်ကိုညှက်ချလိုက်ကြမထွက်ဘူးသူဆိုခံပြီးဟိုဖောက်ဝဲတော့ပြရမင်းမင်းမတွေ့အောင်ဟိုဖောက်လိုက်လိုက်ရဆိုပြီးအပ်ပြီးလိုက်အဲ့နဲ့အခန်းထဲမှာပြန်နေစပင်လူအသားလေးစီထားအဲ့နဲ့ဟို Facebook ပေါ်မှာအဲ့ဒီဟာတင်ပြီးတော့မင်းမတွေ့ပြီးတော့မခံပြေတော့တယ်โอ้ยยันละมามาซุโลเลยอตูยีเนี่ยတွေ့ว่ะเฮ้คุณน่ะနေဝင်တော့อาชีเนี่ยပြတ်ထလာဘယ်လိုတော့อตูဖြုတ်ออกလဲဆိုပြီးတော့အဲ့နဲ့အဲ့ကြောင့်မလို့မမေတွေ့ပြီးတော့มาပြန်ဖြုတ်တယ်ဟုတ်တယ်ဟုတ်တယ်အမေမေတော့ညှက်မယ်လို့ပြောထားတယ်ဒါပေမဲ့မမေကဆိုင်သွားမယ်ပဲထင်တာပေါ့เนาะကွက်ကိုညှက်ချလိုက်မယ်လို့မထင်ဘူးပေါ့เนาะဆိုတော့ကွက်ကိုညှက်ချလိုက်တယ်ဆိုမမေကဟဲ့နင်းစပင်ကြောက်ဆုပ်ကြီးဖြစ်နေရဆိုပြီးတော့လန့်သွားมาလေအဲ့နဲ့ကွက်ကိုညှက်တယ်ဆိုပြီးတော့သူခဲมาဆိုလို့ဖွက်ထားဟုတ်ကိုစပင်းကိုလှူတယ်ဆိုတော့ဒါပို့ပြီးတော့ဟိုကိုတံမိုးထားတဲ့အရာပေါ့နော်ကိုတံမိုးထားတဲ့အရာကိုဟိုစွန့်လွန်ပြီးတော့လှူရတယ်ဆိုတော့ပို့ပြီးတော့ဟိုတံမိုးရှိရလို့ထင်တယ်ပေါ့နော်ဒီတိုင်းဟိုကိုဟိုကိုရဲ့ခန္ဓာကိုယ်ကကိုအမြတ်တနိုးနှစ်နှစ်လောက်ဟိုအရှည်ထားပြီးတော့မှလှူဖြစ်တဲ့အရာဆိုတော့ကိုတန်ရောစင်နဲ့ဟိုကိုဒါရှိတဲ့လောက်ရှိထားတဲ့စပင်းပေါ့နော်ဆိုရဲခါကျတော့ဟိုစိတ်ထဲမှာအော်ငါဒီရာတော့ငါပိုင်းဖြတ်ပြီးတော့လှူနိုင်တယ်ဆိုရဲစိတ်ကလေးတစ်ခုရသွားတာသဘောကျလို့ဖြစ်တာပါမပြောတတ်ဘူးရှိရရှိမှာပေါ့နော် YouTube မှာလည်းအဲ့လိုမျိုးအများကြီးပဲဆိုတော့တဆုလည်းအဲ့လိုပဲ YouTube က tutorial တွေကြည့်ပြီးတော့စိတ်ပါသွားဆိုတော့လေအဲ့လိုမျိုးကိုဟိုလိုမျိုးကိုမျက်စိရှိမှာတွေ့ရင်တော့လက်တက်ဆန်းညင်ကြမယ်လို့တော့ထင်ပါတယ်အဲတဆုအတူကတော့ထပ်ပြီးတော့အများကြီးတော့ချက်ချင်းမို့တော့မရှိဘူးအရှိပဲပြန်ထားဖြစ်မှာပေါ့နော်မျက်ဖြစ်လဲနည်းနည်းပပပုံသွင်းလောက်ပဲညှက်ဖြစ်ပါပါ။တဆူကတော်တော်များများတော့စိတ်ဝင်စား။အရှိဆိုရင်တော့တဆူကအရှိလုံးဝထားလိုက်တာ။လုံးဝ step တွေပါလေမညှက်ဘူး။ဟိုအမြန်ကြီးလည်းအဲ့လိုမျိုးမလုပ်ဘူးပေါ့နော်။ဒါပေမဲ့အတူကြရင်တော့တဆူအဲ့လိုမျိုးဟိုပုံမှန်ကတော့သပင်းဆိုးဖြစ်တယ်။သပင်းဆိုးဖြစ်ပြီးတော့အဲ့လိုသပင်းကိုအမြန်နဲ့ပုံသွင်းဖြစ်တယ်ပေါ့နော်။အဲ့လိုမျိုးနည်းနည်းလေး3လ4လလောက်ကြာရဲဆိုပြန်တိရတော့ဘာလို့အဲ့လိုမျိုးတော့လုပ်ဖြစ်တယ်။အဲတော်တော်များများတော့တဆူကအရင်သပင်းကိုတစ်ချိန်လုံးဟိုမျိုးညှက်နေရတဲ့မှာတော့မပါဘူးပေါ့နော်။အရှိရင်တော့တဆူကလုံးဝအဲနှစ်နှစ်စုံနှစ်နှစ်ဆိတ်ရှည်လိုက်ရှင်နဲ့အရှိထားလိုက်တယ်။အဲအရှိထားတဲ့နောက်လျှောက်မှာကြာတော့အဲ့လိုမျိုးသပင်းဆေးဆိုးတာသပင်းချွတ်တာလောက်ပဲရှိရပေါ့နော်။နောက်အဖျားလေးတိရလောက်ပဲရှိရ။ခိမ့်မှမှချိန်မှဆိုတော့တဆူဒီသပင်းရဲ့ရှေ့မှာဟိုလိုမျိုးဟိုအရှိတော့ဆိုထားရဆိုတော့လေတိတ်ပြီးတော့ဟိုမှာမဖြစ်ဘူးပြန်မပြောင်းရသေးဘူးပေါ့နော်ဆဲအခါကျတော့သူဒီသပင်းนี่အကုန်လုံးကိုပြန်ဆိုးရအောင်မယ်ဟုတ်အဲ့လိုမျိုးတော့ပြန်ကြည့်ပါဟုတ်
ကာလာချင်းမှာဒါပေမဲ့ဟိုချွတ်တော့မချွတ်တော့ဒီတိုင်းဟိုငိန်တဲ့အယောင်ပဲပဲသွားမယ်လို့တော့စိတ်ကြည့်ထားတယ်အညိုလောက်ပေါ့နော်အဲ့လောက်ပဲသွားတော့အဲ့တော့လောကတော့တဆုနားထားရပေါ့နော်နားထားရဆိုတဲ့အခါကျတော့ဟိုတနည်းလောက်ကတော့မလုံဖြစ်သေးဘူးသိချတယ်နော်အသက်ကြီးဝင်ကြတော့လည်းဟိုတခြား career ရွေးရင်လည်းရွေးမှာပေါ့နော်အခုကတော့ဟိုနားထားတော့ပဲပေါ့နော်အိမ်မှာပဲကတ်စားနေဆိုတော့လက်တလောတော့မရှိသေးဘူးပေါ့နော်အဲ့ဆိုတော့ကိုကနားထားရဆိုတော့အဲ့လို cover song တွေပါရေဆိုပြီးတော့ဟိုပြန်ပြီးတော့လည်းမလုံချင်သေးဘူးပေါ့နော်ဟုတ်အဲ့အကြောင်းမလို့ပါလက်တလောတော့ cover song တွေပါရေဆိုပြီးတင်ဖို့တော့အဆင်မရှိသေးဘူးရှင်လက်တလောလည်းပကြီးပဲဆွဲပြီးရနေရဆိုတော့ပကြီးအဲဒါပေမဲ့ပကြီးပြဝဲတော့လုံဖြစ်ဖို့တော့ရှိရပေါ့နော်နောက်နှစ်ထဲမှာတော့ပကြီးပြဝဲလေးရလုံဖြစ်ဖို့ရှိတော့တဆူကတော့မှန်းထားတာ90လောက်တော့မှန်းထားရဟုတ်အကာကြီးကာကြီးကတော့20လောက်ပေါ့နော်ကာအလက်လေးကတော့အဲ့လိုမျိုး50လောက်တော့မှန်းထားတယ်ဟုတ်အဲ့ဒီမှာမှပြန်ဟိုပြခန်းအနေထားနဲ့ကြည့်ပြီးတော့ပြန်ရွေးဖြစ်တာတော့ပဲဖြစ်တာတော့ရှိအောင်ပါပေါ့နော်ဟုတ်ကဲ့ပါအဲတဆူကအငိမ့်တမလေး introvert ဆိုတော့ကော့ကိုခန်းထဲမှာပဲဆွဲဖြစ်တယ်ပြီးတော့ဟိုအိမ်ရကြာလည်းတော်တော်ကြီးတိတ်တဲ့ထဲမှာပါတယ်ဆိုတော့လေကိုခန်းထဲမှာပဲကိုဆွဲလို့အဆင်ပြေရပါတော့နော်တချင်းတွေဖွင့်ထားရပကြီးဆွဲရနောက်ဟိုတဆူဆရာကြီးရှိရဲ့အကြောင်းနေမှာသွားဆွဲရပါနော်ပကြီးအကြောင်းမှာသွားဆွဲရတယ်နောက်ဟိုတဆူဆရာကြီးရှိမှာတပတ်တစ်ခေါက်လောက်တော့သွားဆွဲဖြစ်တယ်ရှင်ဒါထဲမှာတော့တဆူတငယ်ချင်းတွေတည့်ရခင်တဲ့သူတွေတော့အဲ့လိုမျိုးသူတို့မွေးနေ့တော့မင်္ဂလာဆောင်လို့ဆိုရင်တော့တဆူပကြီးဆွဲပြီးတော့လက်ဆောင်ပေးဖြစ်တယ်ပေါ့နော်။နောက်အက်တယ်ဆိုရင်အဲ့လိုမျိုးခင်တဲ့သူတွေပေါ့နော်။သူတို့ဆွဲကျင်တဲ့ကားလေးတွေသူတို့ကြိုက်တဲ့သဘောကျတဲ့ကားလေးတွေဝယ်ဝါးတာတွေပဲဆိုရင်တော့တဆူပြောင်းပြည့်ရပေါ့နော်။ဒီတိုင်းပဲအဲ့လိုမျိုးအမျက်တွေပိုင်းနဲ့လည်းမဟုတ်ဘူး။ပြပွဲစင်းနဲ့လည်းမဟုတ်ဘူး။ဒီတိုင်းပဲကြိုက်ယူပါဆိုရင်တစ်ခါတလေရောင်းတာမျိုးရှိရပေါ့နော်။ဟုတ်။ကိုကတော့တဆူကနည်းနည်းလက်ပြန်ကျင့်နေရတာပေါ့နော်။ဂျားထဲမှာအနှစ်အကြာကြီးဟိုမဆွဲဖြစ်တာဆိုတော့လက်ပြန်ကျင့်တယ်ဆိုတော့ခွရှူကင်းကားရဲ့လက်စိတ်လေးပြန်ဆွဲဖြစ်တယ်။နောက်ပိုင်းကျရင်တော့အဲ့ landscape ကနည်းနည်းစင်ပြန်ပြီးတော့ left man ဝိုင်းတော့လူပုံပြန်ပြီးတော့ကြည့်ရမယ်ပေါ့နော်ဟုတ်တဆုဒီစပင်တူရဲ့နေရာကတော့ကဘာအေးပေါ့နော်ဒီဒီចောင်းတိုက်လေးပါရေကူးမျိုးမှာចောင်းတိုက်မှာပါရှင့်အဲចောင်းတိုက်လေးမှာဆိုရင်တော့ဒီတဆုတို့ဒီလာပြီးတော့ပေါ့နော်စပင်တူကျင်ရဲ့ဆိုရင်ချိန်မျိုးယူလို့ရပါတယ်ကိုကိုရိုင်းအပြင်မှာမညှက်ထားပဲနဲ့ဒီမှာမှညှက်ပြီးတော့ရှိမယ်ဆိုရင်လည်းဒီမှာစပင်ညှက်ပြီးရဲ့ပေါ့နော်စမ်းသစရာတွေဟို hair style လေးစီလေးရှိရဲ့ပေါ့နော်တို့ကိုရိုင်းညှက်ပြီးတော့တစ်ခါလေးလှူပေးလို့ရပါတယ်ဖြင့်ဟုတ်အားလုံးပဲဟိုဒီလူကျင်နေဆိုရင်တော့ဒီရေကူးမျိုးမှာចောင်းတိုက်လေးကိုဆက်သွယ်လို့ရပါတယ် Facebook မှာလည်းလိပ်စာလေးဖုန်းနံပါတ်လေးတင်ထားပါတယ်ဖြင့်ဟုတ်အားလုံးပဲကျေးဇူးများတင်ပါတယ်